မြန်မာနိုင်ငံသူနိုင်ငံသားပေါင်းပရန်တဲ့အသွေးတွေကကင်ဝေးပြီးကိုစိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရိမာ။ဒီနေ့မေကိုရဲ့ကြာသပတင်းတွေအတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့လူအခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးနဲ့နယူးဇီလန်နိုင်ငံခြားရေးဝန်ကြီးဌာနတို့အကြားတွေ့ဆုံဆွေးနွေးခဲ့တဲ့သတင်းအကြံဖတ်စစ်တပ်ကတရကုန်းကျေးရွာစခန်းကိုပြန်ရရေးအတွက်ဓာတုပုံတွေအသုံးပြုနေတယ်လို့ MTY PDF အသိပေးလိုက်တဲ့သတင်းအဓမ္မစစ်မှုထမ်းဥပဒေကြောင့်တင်းချောင်လာတဲ့ပြည်သူတွေကိုမဟာမိတ်တွေနဲ့ချိတ်ဆက်ပြီးနေရာချထားပေးနေတယ်လို့ဒါကသများရန်ကုန်ထုတ်ပြန်လိုက်တဲ့သတင်းတိုက်ပွဲကပြန်လာတဲ့ချင်းခါခွေရေးတပ်ဖွဲ့ကရဲဘော်တွေကိုပြည်သူတွေကနှွေးထွေးစွာကြိုဆိုလိုက်တဲ့သတင်းဘာဂတာများအဖွဲ့ချုပ်တီထောင်ခြင်း88နှစ်ပြည့်အထိမ်းအမှတ်အဖြစ်ရန်ကုန်မြို့မှာသမဂ္ဂများအလံတော်လှန့်ထူလိုက်တဲ့သတင်းနဲ့ဒီနေ့တွင်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးဆန္ဒပြလူထုသပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့လူ့အခွင့်အရေးဆိုင်ရာပြည်ထောင်စုဝန်ကြီးနဲ့နယူးဇီလန်နိုင်ငံခြားရေးဝန်ကြီးဌာနတို့အကြားတွေ့ဆုံဆွေးနွေးခဲ့တဲ့သတင်းပေါ့အမျိုးသားညွရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းနဲ့နယူးဇီလန်နိုင်ငံခြားရေးဝန်ကြီးဌာနမှ Mrs. Deborah Deputy Secretary of Multilateral and Legal Affairs တို့အကြားတွေ့ဆုံဆွေးနွေးမှုကိုမေ9ရက်မှာပြုလုပ်ခဲ့ပါတယ်ဆွေးနွေးပွဲမှာမြန်မာနိုင်ငံနဲ့ဆက်လျင်းတဲ့နယူးဇီလန်နိုင်ငံရဲ့မူဝါဒလူသားချင်းစာနာထောက်ထားမှုအကူအညီနဲ့ဤပညာအကူအညီများထောက်ပံ့ရေးကုလသမဂ္ဂရဲ့မြန်မာနိုင်ငံနဲ့ဆက်လျင်းတဲ့အရေးယူဆောင်ရွက်ချက်များပုံမထီအောင်အောင်မြင်မှုများကိုအပြန့်လန့်ဆွေးနွေးခဲ့ကြပါသည်ဒါအပြင်ပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကနယူးဇီလန်နိုင်ငံခြားရေးဝန်ကြီးဌာနမှမြန်မာအရေးဆောင်ရွက်နေတဲ့တာဝန်ရှိသောအရေးကြီးပုဂ္ဂိုလ်များနဲ့လည်းတွေ့ဆုံပြီးမြန်မာနိုင်ငံနဲ့ပတ်သက်တဲ့လှုပ်ဆောင်သင့်သောအချက်အလက်များအားအကြံပြုဆွေးနွေးခဲ့တဲ့လူဦးလူခွင့်ရေးဆိုင်ရာဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ထမံတင်ဆက်ပေးသွားမှာကတော့အကြံဖတ်စစ်တပ်ကတရကုန်းကျေးရွာစခန်းကိုပြန်ရရေးအတွက်ဓာတုပုံတွေအသုံးပြုနေတယ်လို့ MTY PDF ကအသိပေးလိုက်တဲ့သတင်းမှာရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်မှာအကြံဖတ်စစ်တပ်ကတရကုန်းကျေးရွာစခန်းကိုပြန်လည်ရရှိရေးအတွက်လေကြောင်းကနေဓာတုအစိတ်အသင့်ပုံတွေကိုကျဲချပြီးတက်ခိုက်နေတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MTY PDF ကမနေ့ညမှာထုတ်ပြန်လိုက်ပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့အကြံဖတ်စစ်ကောင်စီတပ်တွေနောင်ချုံမြို့နယ်တရကုန်းကျေးရွာအနီးဝန်းကျင်မှာတိုက်ပွဲတွေပြင်းထန်နေပြီးမေလ၈ရက်နေ့ညနေ၃နာရီခွဲလောက်ကအကြံဖတ်စစ်ကောင်စီကဓာတုအစိတ်အသင့်ဘုံတွေနဲ့လေကြောင်းကနေကျဲချတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဲဒီဓာတုအစိတ်အသင့်ဘုံတွေကြောင့်မိမိတို့တပ်ဖွဲ့ဝင်အချို့မျိုးမော်ရာနဲ့အော့အာနဲ့ဝေဒနာတွေခံစားခဲ့ရတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDY PDF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်အကြံဖတ်စစ်တပ်ကမြေပြင်တိုက်ပွဲတွေမှာအရေးမတာတော့လို့လေကြောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ကူအလွန်အကျွံအသုံးပြုစစ်ဆင်ရေးတွေလှုပ်ဆောင်လာတယ်လို့ဆိုပါရယ်အကြံဖတ်စစ်တပ်ကတရကုန်းစခန်းကိုလက်လွတ်ခဲ့ရပြီးနောက်လေကြောင်းတိုက်ခိုက်မှုတွေ43ကြိမ်အထိပြုလုပ်ခဲ့တယ်လို့လည်းအသိပေးထားပါရယ်နောင်ကြုံမြို့နယ်တရကုန်းစခန်းအပြန်လဲရရှိဖို့အကြံဖတ်စစ်တပ်ကမြေပြင်အင်အားအလုံးအရင်နဲ့တာမကလက်နက်ကြီးပစ်ကူတွေလေကြောင်းပစ်ကူတွေနဲ့ပါနေ့စဉ်အပြင်းထန်ထိုးစစ်ဆင်နေတော့လဲစခန်းအလုံးကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကအပြည့်ဝထိန်းချုပ်ထားစေဖြစ်တယ်လို့အသိပေးထားပါတယ်ဆက်လက်တင်ဆက်ပေးသွားမှာကတော့အဓမ္မစစ်မှုထမ်းဥပဒေကြောင့်တင်းချောင်လာတဲ့ပြည်သူတွေကိုမဟာမိတ်တွေနဲ့ချိတ်ဆက်ပြီးနေရာချထားပေးတယ်လို့ဒါကသများရန်ကုန်ထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးသွားပါမယ်။အဓမ္မစစ်ကောင်စီရဲ့အဓမ္မစစ်မှုထမ်းဥပဒေကြောင့်တင်းချောင်လာတဲ့ပြည်သူတွေကိုမဟာမိတ်တွေနဲ့ချိတ်ဆက်ပြီးထိန်းချုပ်ထားတဲ့ဒေသတွေမှာနေရာချထားပေးတယ်လို့ရန်ကုန်အခြေစိုက်တက္ကသိုလ်ကျောင်းသားများသမက္ကများဒါကသများရန်ကုန်ကအသိပေးထုတ်ပြန်လိုက်ပါတယ်။အခုလိုချိတ်ဆက်ပို့ဆောင်ပေးနေသူတွေကတာကတာများရန်ကုန်ကျောင်းသားလက်ယုံတက်တော်စီတင်းဆောင်ခိုးလုံလာရေးအတွက်ဆက်သွယ်ရောက်ရှိလာသူတွေဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြည်သူများနဲ့ကျောင်းသားလက်ယုံတက်တော်တွင်တာဝန်ထမ်းဆောင်နေသောတပ်ဖွဲ့ဝင်ရဲဘော်များ၏မိသားစုဝင်များကိုကျောင်းသားလက်ယုံတက်တော်၏လှုပ်ရှားစစ်သည်သားများနဲ့လက်တွဲတိုက်ပွဲဝင်ရရှိသောမဟာမိတ်များ၏ထိန်းချုပ်နယ်မြေများ၌နေရာချထားပေးလျက်ရှိပါသည်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အထွေထွေအကျက်တဲကိုရင်ဆိုင်ခံစားနေရတဲ့ပြည်သူလူထုကိုခိုလုံနိုင်ဖို့နဲ့ကာကွယ်စောင့်ရှောက်မှုတွေပေးတဲ့လုပ်ငန်းစဉ်တွေအပြင်အခြေခံစားနပ်ရိက္ခာနဲ့နေထိုင်ဖို့အိမ်တွေစောက်လုပ်ပေးတာ၊ဈာမရေးစောင့်ရှောက်မှုတွေပေးတဲ့ပြည်သူဝန်ဆောင်မှုလုပ်ငန်းစဉ်တွေကိုတာဂတ်များရန်ကုန်ကျောင်းသားလက်ယုံတက်တော်တို့ကပြုလုပ်ပေးနေတာပါ။
။ဒါပြင်အကြံဖတ်စစ်ကောင်စီရဲ့အဆွန်းဆုံးသောဖိနှိပ်မှုကြောင့်အသက်ရှင်ရပ်တည်ဖို့နဲ့လုံခြုံရေးပေးကင်းရေးတို့အတွက်စိုးရိမ်မကင်းဖြစ်နေတဲ့ဖိနှိပ်ကံလူထုတရက်လုံးကမိသားစုလိုက်ဖြစ်စေ၊တဦးချင်းဖြစ်စေ၊ကျောင်းသားလက်ယုံတက်တော်အခြေဆိုင်ရာလှုပ်ရှားစစ်သေးတာတွေနဲ့လက်တွဲတိုက်ပွဲဝင်နေတဲ့မဟာမိတ်နယ်မြေတွေမှာခိုလုံနိုင်ဖို့ဒါကသားများရန်ကုန်ကျောင်းသားလက်ယုံတက်တော်စီတို့ဆက်သွယ်နိုင်ပြီးကူညီဆောက်ရှောက်သွားမယ်လို့ထုတ်ပြန်ထားပါတယ်။အခုကတော့တိုက်ပွဲကပြန်လာတဲ့ချင်းကွယ်ရေးတပ်ဖွဲ့ကရဲဘော်တွေကိုပြည်သူတွေကနှွေထွေးစွာကြိုဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှေ့တန်းစစ်မြေပြင်တိုက်ပွဲကပြန်လာတဲ့ပြည်သူစစ်သည်တော်တွေကိုပြည်သူတွေကနှွေထွေးစွာကြိုဆိုပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ရှိတယ်လို့ချင်းကွယ်ရေးတပ်ဖွဲ့မင်းတပ်ကထုတ်ပြန်လိုက်ပါတယ်။ပြီးခဲ့တဲ့မေ9ရက်ကရှေ့တန်းစစ်မြေပြင်တိုက်ပွဲတွေကပြန်လာခဲ့တဲ့ချင်းကွယ်ရေးတပ်ဖွဲ့တွေကိုပြည်သူတွေကနှွေထွေးစွာကြိုဆိုပေးခဲ့ကြတာပါ။တိုက်ပွဲမှာပြန်လာနိုင်ကြသည့်သူရဲကောင်းများအတွက်ဂုဏ်ယူရသလိုတိုက်ပွဲမှာပြန်မလာနိုင်သည့်သူရဲကောင်းများနဲ့ကိုယ်လက်အင်ကာဆုံရှုံလိုက်ရသည့်သူရဲကောင်းများအတွက်ကိုလည်းလေးစားဂုဏ်ယူလျက်ပါလို့ချင်းကွယ်ရေးတပ်ဖွဲ့မင်းတပ်ကဆိုပါရယ်။ဒါပြင်လက်ရှိချင်းကွယ်ရေးတပ်ဖွဲ့ဟာချင်းညီနောင်စစ်စင်ရေးကိုဖော်ဆောင်နေပြီးမြို့သိမ်းတိုက်ပွဲတွေစခန်းသိမ်းတိုက်ပွဲတွေကိုနေ့စဉ်မပြတ်ဖော်ဆောင်နေပြီးအောင်မြင်မှုများစွာရရှိတဲ့တော်လှန်ရေးအင်အားစုတွေဖြစ်ပါရယ်။ပြီးခဲ့တဲ့ဧပြီလ29ရက်မနက်9:00ခွဲမှာကျင်တွင်းမြို့စခန်းသိန်းကိုချင်းညီနောင်စစ်စင်ရေး CB operation အဖြစ်တတ်မှတ်ပြီးတိုက်ပွဲကိုရန်နာခြင်းမရှိဘဲ3လနီးပါး54ရက်အကြာမှာစခန်းတစ်ခုလုံးကိုတိုက်ခိုက်သိမ်းယူနိုင်ခဲ့တဲ့အပြင်အဲ့ဒီအကြံဖတ်စစ်ကောင်စီစခန်းကလက်နက်ခဲယမ်းတွေကိုလည်းသိမ်းဆီးရရှိခဲ့တယ်လို့သိရပါဗျ။ထမံတင်ဆက်ပေးသွားမှာကတော့ဘာကသများအဖွဲ့ချုပ်တည်ထောင်ခြင်း88နှစ်ပြည့်အထိမ့်မှတ်ဖြင့်ရန်ကုန်မြို့မှာသမဂ္ဂများအလံတော်လွှင့်ထူလိုက်တဲ့တဲ့တွင်မှာဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများသမဂ္ဂဘာကသများအဖွဲ့ချုပ်ဖွဲ့စည်းတည်ထောင်ခြင်း88နှစ်ပြည့်အထိမ့်မှတ်ဖြင့်ရန်ကုန်မြို့ရွှေပြည်သာမြို့နယ်ဆိုင်ပုတ်အနီးမှာသမဂ္ဂများအလံတော်လွှင့်ထူလိုက်တယ်လို့ General Strike Committee GSC ထမသိရပါဗျ။အဆိုပါသမဂ္ဂများအလံတော်လွှင့်ထူမှုကိုဘာကသများအဖွဲ့ချုပ်ရွှေပြည်သာမြို့နယ်တပိတ်ကော်မတီ SPTSC နဲ့မြို့ဆက်သစ်လူငယ်တပိတ်ကော်မတီ NGYSC တို့ပူးပေါင်းပြီးပြုလုပ်ခဲ့ကြတာပါ။မနေ့ကမေ၈ရက်ဟာဘာကသများအဖွဲ့ချုပ်တည်ထောင်တဲ့88နှစ်ပြည့်ဖြစ်ပြီးမြန်မာနိုင်ငံအနှံ့မှာအထိမ်းအမှတ်ပွဲတွေပြုလုပ်ခဲ့ကြပါရယ်။ကင်းဒီပြည်မှာလည်းဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများသမဂ္ဂအဖွဲ့ချုပ်ဖွဲ့စည်းတည်ထောင်ခြင်း88နှစ်ပြည့်အထိမ်းအမှတ်အခမ်းအနားကိုကင်းဒီရောက်ဘကသများဦးဆောင်ပြီးဒေသခံကျောင်းသားသမဂ္ဂများနဲ့အတူပြုလုပ်ခဲ့ကြပါရယ်။အဲ့ဒီအခမ်းအနားကိုကျောင်းသားသမဂ္ဂခွတ်တောင်းအလံတော်ကိုအလေးပြုကြပြီးနောက်ကျောင်းသားအသီးသီးမှပေးပို့လာတဲ့သဝင်လွှာတွေဖတ်ကြတာ၊ကြပြရွက်ဖတ်တာနဲ့ဘကသများအဖွဲ့ချုပ်သမိုင်းအချင်းချုပ်ကိုပြောကြတဲ့အစီအစဉ်တွေအပြင်ဘကသများအဖွဲ့ချုပ်ပေါ်ပေါက်လာပုံနဲ့လှုပ်ရှားမှုသမိုင်းအချင်းဆောင်ပါပါလက်ကမ်းစားဆောင်တွေကိုဝေးငှတာတွေပြုလုပ်ခဲ့ပါတယ်။1936ခုနှစ်မေလ10ရက်နေ့မှာပမာနိုင်ငံလုံးဆိုင်ရာကျောင်းသားများညီလက်ခံကိုကျင်းပခဲ့ပြီးအဲ့ဒီညီလက်ခံရဲ့ဆုံးဖြတ်ချက်အရပမာနိုင်ငံလုံးဆိုင်ရာကျောင်းသားများသမဂ္ဂဘကသာ All Burma Student Union ABSU ကိုဖွဲ့စည်းတည်ထောင်ခဲ့တာ88နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားပါမယ်။ရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ကဒီကနေ့မှအကြံဖတ်စစ်တပ်ကြရှုံရေးအဖြစ်နဲ့ခြေတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါရယ်။ဆန္ဒပြတော်လှန်ပြည်သူတွေကရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကိုင်ဆောင်ပြီးအကြံဖတ်စစ်တပ်ကြရှုံရေးဟစ်ကြွေးမှုတွေနဲ့ခြေတက်ဆန္ဒပြလှည့်လည်ခဲ့ကြပါရယ်။ရမပင်မြို့နယ်မှာအောင်လံလွှင့်မြေတောင်းသွင်းနေတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါရယ်ဆန္ဒပြတော်လှန်ပြည်သူတွေကအောင်လံလွှင့်မြေတောင်းသွင်းနေတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုင်ဆောင်ပြီးအကြံဖတ်စစ်တပ်ကြရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါဆန္ဒပြတော်လှန်ပြည်သူတွေဟာနေမြေမငြိမ်သက်မှုတွေကြားရတဲ့အကြံဖတ်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်ဒါကတော့မေလ9ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါ။ကျေးဇူးတင်ပါတယ်ရှင်။